ูบอกไอ้ลีเนี่ยเว้ยอย่ามาพูดลุมสู้เลยมิงลีเนี่ยมียาวเลยสู้เลยมิงลีเลยน้ำมาใจมาแข่งลูกเชนน่าไปเบาแล้วสู้โซ่ปุ๊จิปุ๊จิลงเนี่ยค่ะมาตัวไอ้จ้าโซ่เส้นกินไปไปကျွန်တော်ရင်းတော့ဗောလို့တင်နေဆရာမျိုးမင်းတင်နေတက်ပြီးတော့ကျွန်တော်တို့အုပ်စုလိုက်ပါတော့မုတ်သွားစားကြတဲ့ခါကြလို့ရှိရင်သူကအဲ့လိုခါကြဒိတ်ကြီးထတာပြောငါကြဟဲ့ဘယ်အဲ့လိုမပြောနိုင်လေဆိုင်ငါကြရင်ဝေတာလေးလာချလို့ရှိရင်ဟဲ့ဒါကြီးစားလို့လည်းမကောင်းဘူးအဲ့လိုလည်းမပြောနိုင်နေအသူရိုက်ပေါက်သူကသူကသူကအပြင်မှာသူလဲချင်အောင်စောင်းနေရလဲချင်အောင်စောင်းတာတကယ်တကယ်သူဘာမှမသိဘူးနေရခင်တာ2000ก็ชาวสักคนสักคนแล้วเนี่ยฮะๆไอ้หลูเทียซะขึ้นน่ะสรว่าด่าจ๋าတော့ยังกูจ๋านี่ก็เนาะแล้วพี่ก็ดีหลูอ่ะเว้ยไม่เปียงเลยกูเนาะเออดีแล้วมั้ยตรงนี้เราก็โหว่าเสี่ยจงเนี่ยเต็นแท้มาโหซาจุชุบตาเลยอดุดุเว้ยเหี่ยวอดุดุเว้ยไอ้หลูမျိုးด่าดูจู้ซาแกด้วยตัวอ่ะดูแล้วอะคู่เฉยมาโหเว้ยเพียๆตัวอ่ะนี่ตัวอ่ะนี่เนี่ยตัวอเซียนปีเนี่ยวะเนาะเจ๊ซุติดมาเออครับก็ยอมแล้วအာယံစိုးတယ်လို့ပြောမှသိကြတယ်။ဟုတ်ပါဘူးအဲ့လိုမဟုတ်ပါဘူး။ဆင်းရဲကစိုးတယ်လို့လုပ်လိုက်တော့စိုးတယ်လည်းမဟုတ်ပါဘူးဘယ်လိုခေါ်မလဲ။ तू ကစိတ်ရင်းကောင်းတယ်။ပြီးတော့ဒါပေမဲ့သူ့တော့ကျွန်တော်အချို့အရင်တော့ကျွန်တော်တို့ဟိုဘယ်လိုခေါ်မလဲ။ပြောတာပေါ့နော်။တကယ်ရင်းချင်းဆိုတော့ဒီလိုဒီလိုစကားအဲ့လိုဒေတိုးကြီးတွေမပြောနဲ့။တခါကြလို့ရှိရင်ကြည်တာပဲဖြစ်မကြည်တာပဲဖြစ်ဖြစ် तू ပြောလိုက်တာရှိတယ်။အဲ့လိုမျိုးကြောင့်ကျွန်တော်အချင်းချင်းကျွန်တော်သတိပေးရတာရှိတာပေါ့။ဒါပေမဲ့ तू စိတ်ရင်းနဲ့မှတကယ်မရှိဘူးပါမ။ तू ကကျွန်တော်ဘယ်လိုခေါ်မလဲ။ဟိုကျွန်တော်မြင်မှုတဲ့တငယ်ချင်းတွေပေါ့နော်ဟိုမိန်းကလေးတငယ်သူစိတ်ထားကောင်းတယ်ပေါ့ပြောမှသာသူသူရှိမှမလို့ကျွန်တော်ပြောတော့မဟုတ်ပါဘူးတကယ်တကယ်ပါစင်ကြီးမြတ်ကဟိုစိတ်ထဲမှာသူယိုးတယ်အဲသူကသူကအပြင်မှာသူလဲချင်အောင်စောင်းနေရလဲချင်အောင်စောင်းတယ်တကယ်တကယ်သူဘာမှမသိဘူးအဲ့ဒါတော့ဘယ်လိုပြောမလဲသူကသူများရှိရအဲ့လိုတစ်ခါတလေကြာမှအဲ့လိုမျိုးမုတ်တွေပါမုတ်ဆိုင်ပါကွာပြန်မှဟဲ့လူလည်းမကောင်းဘူးအဲ့လိုပိုတင်းကြီးတွေဒိတ်ရောမပြောဘူးလေဘာမှမပြောဟာလက်ပြန်ပဲအဲ့ဆိုင်ကောလေဘာလို့လဲစားလို့မှမကောင်းတာယူနေရလေစိုက်ပါဘူးစက်ကောရဲ့အဲ့လိုအဲ့လိုကျွန်တော်ရင်းတော့ဗောအဲ့လိုတင်တဲ့ဆရာမျိုးမင်းတင်တဲ့တက်ပြီးတော့ကျွန်တော်တို့အုပ်စုလိုက်ပါတော့မုတ်သွားစားကြတဲ့ခါကြလို့ရှင်သူကအဲ့လိုခါကြဒိတ်ကြီးထတာပြောငါကြဟဲ့ဘယ်အဲ့လိုမပြောနိုင်လေစိုက်ငါကြရင်ဝေတာလေးလာချလို့ရှင်ဟဲ့ဒါကြီးစားလို့မကောင်းဘူးအဲ့လိုလည်းမပြောနိုင်နေအသူရိုက်ပေါက်သူကအဲ့လိုတော်တော့ပါနဲဝါယူပါမလာရတယ်အဲလိမ့်ပါပါလေလိမ့်ပါပါဟုတ်ဟုတ်ဒီအဲ့လိုအချက်လေးရှိတယ်ဆိုတော့နော်သူတကယ်လို့ဒါသူရှိသူလားဆိုရင်တော့ဘလို့အချက်လေးတပည့်ကံကိုကျင်းတယ်ဩသူချစ်သူသူချစ်သူဆိုရင်တော့သူစက်စံတာတမျိုးဖြစ်မှာပေါ့မများပါခါတလေကြာရင်သူတော့မတွဲချင်တော့မှာမဟုတ်ဘူးချင်းကြလုံးလို့ဆိုပြီးတော့အေးရဟုတ်တယ်သူကအញ្ញံအေးရသူ့လိုပေါ့အေးလေးနဲ့ပဲရမှာကိုလိုမျိုးဆိုးတဲ့မိန်းကလေးနဲ့မရဘူးလို့ပြောဆိုးတဲ့မိန်းကလေးလည်းအနားမှာအကြိုက်မခံဘူးလို့ထင်တာပဲဘာလို့လဲဆိုတော့ဆော်ပူချီပူချီလုံးတဲ့အခါမှာ तू ကအကြဆော်စင်ကြီးဘာလဲဆိုတော့တဲ့တော့အញ្ញံအေးရအေးကိုရင်ဟောလို့ဒီနေ့တိုင်းမပြောဘူးဟာမရှိဘူးမရှိဘူးไอ้ตู้ตะคอกเว้ยโหไอ้ไอ้โหမျိုးပေါ့เนาะซอชิล่ะแล้วไม่ติดซอไม่ชิล่ะแล้วไม่ติดだแม้ไอ้โหမျိုးไอ้โหမျိုးตะคาเดลิพ้งนี่ไปก่อนแห่มุซ้ามั้ยဆိုရင်เนาะอ๋อ तू อခုเฉิงเนาะงารู้ด้วยเฉิงไม่ชิอ่ะไอ้โหตะคาจ่ายเนี่ยลงมาอัศเสร็จไม่ชิหรอกจ่ายอีเว้ยอ่ะเนี่ยอะคูโหမျိုးส่งนักขาจ่ายมาไอ้ปอเลยเนี่ยดิโหลอยู่ว่าอซ่าอ่ะวะเนาะดิละมาเว้ยเออเนี่ยหมอมาแค่ทําที่เฉิงนี่ฮะကျွန်တော်တို့နေ့ရောက်ပါတော့เนาะအခွင့်အရေးရသလိုပေါ့ဆုံရင်ဆုံပြည့်တယ်လို့တော့လောက်တော့ရှိပါတယ်သူလည်းဒါဆုံမှာပါနင်းရငါဆုံမှာဆုံမှာဆုံမှာပါသူနဲ့ကဘာလို့ဆိုသူလည်းဒါစူးစားနေရတူပဲကျွန်တော်လည်းစူးစားနေရတူပဲဆိုတော့ဒါတွွေးမို့တွွေးတကားမို့တကားတော့တို့ကျွန်တော်ပြန်ဆုံကြမှာမင်းကသူ့အထာပင်းမင်းစားမှာပဲအကဆုံပါပါလေသူပြောလည်းမှန်နေပါပဲနင့်ဘူပါပါစုထလို့ပြောရမှာပေါ့သူကလုံးဝအိုက်ကားထဲမှာသူအရင်တော့ကကိုအပြင်မှာမြင်ဘူးနေတဲ့လူပေါ့ဒီအဲ့လိုမျိုးသူရိုက်ထားတဲ့ကားထဲမှာတော့ဆိုအခုလိုမျိုးမရှိဘူးနော်ဒီကားထဲမှာသူကလုံးဝအကျန်းလုံးဝစမ်းနေပေါ့နော်အဲ့လိုမျိုးစကားပြောတဲ့နေရာတွေမှာဆိုလေအကြည့်တွေအားစားကိုတော်ကအဲ့လိုမျိုးကြည့်ပါလေဝါးမိုက်တယ်ပေါ့ဟုတ်အဲ့သူ့ဘယ်ခန်းမှာအကြိုက်ဆုံးလဲဆိုတော့အစလိတ်လေအဲ့လိုမျိုးစလိတ်
တောက်နေတဲ့အခါအရင်မိုက်အကုန်လုံးပေါ့နော်သူ့နေရာနဲ့သူဒီကားလေးထဲမှာသူ့နေရာနဲ့သူရတဲ့နေရာလေးကိုဒါအကောင်းဆုံးပြောင်းကြိုးစားထားကြဆိုတော့ကျွန်တော်ကတော့ဒါအကုန်လုံးကျွန်တော်သဘောလဲကြကျွန်တော်အားလည်းပေးရတယ်တဲ့ကွက်ဒီများတဲ့ကွက်ဒီဖြစ်တာဒီအဖွဲထဲမှာပေါ့နော်အဲ့လိုကိုထွန်းလဲပါဝင်နေဆိုတော့မြမတို့တော့ကပူပြီးတော့မှခွန်အားအားရှိတာပေါ့နော်ဟုတ်ဟုတ်သူတာရနာလေးဆိုသူမတွေ့ဘူးစီနီယာကျွန်တော်တော့စီနီယာတယောက်အနေနဲ့တော့ဒါ respect ရှိတာပေါ့ဒါသူအနေနဲ့ကတော့ဒီကိုယ့်ရဲ့ဒီတကယ်ညီကိုအရင်မောင်နှမအရင်နေလို့ပဲသူဘယ်လိုမျိုးလွေးလွေးထွေးထွေးဆက်ဆက်ဒီတပ်ပုံတွေက W ဆိုတာအဲ့နမယ်ကိုစားပြပါလားကောင်းမပါလားလို့ပြင်ပြန်လိုက်ပို့ပေးလို့ရလားကိုထုံးဆိုတာကျွန်တော်တို့တိုင်ငယ်တွေကကျွန်တော်ဘာဖြစ်ဖြစ်အားပေးနေရတာနော်ဆိုတော့ဟုတ်တယ်ဟောပေါ့ဟောဟောဆိုရင်အမှတ်မရပြောမှဆိုရင်ကိုထုံးကကျွန်တော်ဘယ်ကောင်းမှအကြိုက်ဆုံးလဲဆိုတော့ဟောကျွန်တော်အရင်တော့ဗီဒီယိုတွေကြည့်ခဲ့ရတယ်ခင်တော့ဟိုတန်ချောင်းဆိုတဲ့ကားလေးပေါ့နော်အဲ့ကားမှာကိုထုံးအဲအဲ့ကားမှာအော်ဒါကိုထုံးအရန်ကောင်းတယ်ပေါ့အဲ့တန်ချောင်းကနေစပြီးတော့အားပေးတာပေါ့နော်ဒီအဲ့ကားလေးကတော်တော်လေးကြာပါပြီဒါပေမဲ့ကျွန်တော်ခေါင်းထဲမှာဒါအမြဲအမတ်ရနေတဲ့ကားလေးပေါ့နော်အဲ့ကားလေးကဦးစင်ဝိုင်းကြီးနဲ့ကိုထုံးနဲ့ဒီနှစ်ယောက်သားဖတ်တန်ယုံစင်နေတာအရန်ကဒါရှင်ထဲမှာတကယ်ထိနေတဲ့ကားလေးပေါ့ကိုနေရအဲ့လိုရုပ်ရှင်ရိုက်ခွလိုက်တကားလို့ရှိတော့လေအကိုကဘာမြင်လဲဆိုတော့အကိုကအကျင့်နာတယ်နောက်ပြီးတော့ကိုကဒီစီနီယာဖြစ်နေလို့ဆိုပြီးတော့မှခြေတာလေအဲ့လိုမကူညီတာမျိုးမရှိဘူးအဆက်ဆက်ရအဲ့လိုကိုမသိရင်လည်းမေးရတယ်အကိုကအကုန်လုံးရတယ်အဲ့လိုမျိုးဆိုတော့လေအကိုကတော့တကယ်လေးစားပါတယ်အဲ့